အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်နဲ့တစ်နဲ့တင်းကြံကာလာထိုင်းကိုအလဲသွားခဲ့တော့ကအမှတ်တရအဖြစ်ရိုက်ကူးထားတဲ့ဗီဒီယိုလေးတွေကိုပြသသွားမှာဖြစ်ပါတယ်တစ်တို့စီမဲ flight ကည6:45ပါဒါပေမဲ့ flight ကဒီလေးဖြစ်ပြီးတော့9:10မိနစ်မှလေယာဉ်ပေါ်တက်ခဲ့ရပါတယ်ဒါကတော့လေယာဉ်ပေါ်မှာကျွေးတဲ့ sandwich စားနေရလေးတစ်ဖြတ်ပါည9:00နာရီဝန်းကျင်လောက်မှာတော့တူဝနာဘူမီလေးစိတ်ကိုရောက်ခဲ့ပါတယ်ဒါကတော့ immigration ဖြတ်ဖို့တောင်းနေရပါ immigration လည်းဖြတ်ပြီးသွားပြီး package လည်း claim မိပြီဆိုတော့တစ်မှအိမ်ကိုသွားဖို့အတွက် BTS စီသွားရမှာပါလမ်းမှာညီမနှစ်ယောက်စကားပြောတာလွန်ပြီးတော့မှတ်တိုင်ကျော်သွားလို့အိမ်ကို grab ငါပြီးပဲပြန်လိုက်ရပါတယ်ကဲဒီနေ့ကတော့ခွန်ထိုင်းမှာစလင်မင်းနေပဲဖြစ်ပါတယ်ဒီနေ့ plan ကတော့ချက်တူချက်မှာဈေးဝယ်မယ်ညနေကျရင်တော့ချင်းမိုင်ကိုတက်ဖို့အတွက်ကားဂိတ်ကိုသွားရမှာပဲဖြစ်ပါတယ်လောလောဆယ်တော့မနက်စာစားဖို့အတွက် 7-Eleven ကိုဝင်လိုက်ပါအောင်မယ်မနက်စာဆွဲဖို့အတွက်ဒါဆွဲရင်ကောင်းမယ်ဒီဟာလေးရမိုက်တယ်အစင်တဲ့ဒီဘာအုံနုခောက်ဆွဲကျွန်တော်လည်းခုမှရောက်ပြီးတော့အုံနုခောက်ဆွဲဆော့ဒီဖက်ကပောင်းလေးစားနေပြီးတော့စိတ်လိုက်ပါ7က ready made မုတ်တွေကို microwave နဲ့ပြန်နှွေးပြီးရဆိုတော့စားရတာပို့ပြီးတော့အဆင်ပြေသွားတာပေါ့မုတ်ထိုင်စားမယ့်နေရာကတော့ရိုးရှင်းပါတယ်အဝေးလျှော်နေနေအောင်ဆွဲနေအောင်လေးနဲ့ဘုံတော့ခေါက်ဆွဲနေအေးနေပါပါဒီလိုက်ပါဦး7-Eleven ဝယ်လာတဲ့ကပ်ဖောက်ဆွဲနေဒီလေးကဖတ်ထုံသားမှာပိုင်းပါလေမပြီးတာနော်ဟောဆုံးမပြီးတာခင်းမပြီးတာဆိုတော့ကောင်းတယ်ကဲစားလို့တောက်လို့လည်းပြီးပြီဆိုတော့ grab ငါပြီးချက်တူချက်စီကိုရောက်လာပါပြီဈေးထဲကိုရှောက်ပတ်ကြည့်လိုက်ပါဦးမယ်ဒီဈေးထဲမှာကဈေးသက်တာပြီးအဲ့ဒီဒီဇိုင်းလန်းလန်းလေးတွေကိုဝယ်လို့ရဆိုတော့တစ်တော့အဆင်ပြေသွားတာပေါ့အခုကတော့ဟိုရှောက်ကြည့်ဒီရှောက်ကြည့်နေဘာမှမဖြစ်ခဲ့ပါဘူးဒီလိုနဲ့ဈေးထဲကိုလည်းရှောက်ပတ်ကြည့်ပြီးပြီဆိုတော့ညနေချင်းမိုက်သွားဖို့အတွက်ခဏပြန်ပြီးအနားယူလိုက်ပါအောင်မယ်ကဲချင်းမိုင်ကိုခုတစ်ယောက်သားသွားဖို့အတွက်ကားဂိတ်ကိုသွားနေပါပြီကားဂိတ်ကဘယ်နားမှာလဲတော့ရစီပြီးတော့နေရာလုံးစင်ကလည်းအခုဒီမထည့်ရသေးအဲ့တော့အနား7-Elevenမှာစင်ကပ်ကမရဘူးစက်တော့ဝါနေတော့KP ကနေပြီး data roaming ဝယ်မရဘူး။ကျေခါရင်တော့ကျွန်တော်သွားရတော့မယ်။ခေါ်တော့ဘူးတော့တန်းစီလိုက်။ကားလည်းမထုတ်ဘူးတော့တန်းစီလိုက်။ကားဂိတ်ကနေည6နာရီခွဲလောက်မှာစထွက်ခဲ့ပြီးချင်းမိုင်မြို့ကိုတော့မနက်6နာရီလောက်ရောက်မယ်လို့အကြမ်းမြင်သိရပါတယ်။ဒါတော့ကားပေါ်မှာစားမှာပါ။ဒီညစားလေးပဲ။ကားပေါ်မှာစားမယ်ညစားလေး။သမင်းတော့ဆိုရတာဒီဘက်ကလာမင်းနဲ့လည်းပဲရတယ်အဲ့ဒါ7-Elevenမှာဒီဘူးတော့ဝယ်အောင်3မိနစ်လောက်လောက်ရှိရဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ရက်ချင်းမိုင်မှာဘယ်တွေသွားမလဲဆိုတာကိုစောင့်ကြည့်ပေးပါအောင်နော်